များပေးဆက်ခြင်းကိုယ့်ရဲ့ပိုင်ဆိုင်ရာပစ္စည်းဥစ္စာချိန်နဲ့ပညာဆွလို့မြဝေသူတို့စိတ်နှလုံးသားမှာမျောလေးတဲ့ကင်းစွာယူစင်ရင်မြတ်တာသာနာခြင်းငါကယူနာပါငုံမျက်စိတ်ထားရှိသူတို့သာတကယ်မွန်မြတ်တဲ့အလုပ်ကိုလုံနိုင်တာပရာဟိတပါမဖဲမဆောင်ကိုလန်းညငိုရှင်းရှုတာနဲ့စိတ်ကောင်းရဲ့ရှင်မွန်မြတ်ခြင်းနဲ့တန်ပရာဟိတခီပါသာသာသနာလူမှုရေးမြမကြံနဲ့လေသာသနာပြုသူသနာဆရာတော်အရှင်ပရာဟိတဦးဆောင်ငါပင်တရားတကာညီညွတ်လက်တွဲကြိုးစားထမ်းရွယ်သစ္စာဓမ္မစံရည်မြစ်တာရည်